အားလုံးပဲမင်္ဂလာပါခင်ဗျအဲကျွန်တော်ရဲ့ဒီထွေရ၄ပါးအစီအစဉ်လေးပေါ့နော်ဒီမလောက်တာကြောက်ကျွန်တော်အစီအစဉ်လေးကျွန်တော်လည်းအလုံးမအောင်အလုံးမတဲ့အတွက်အဲကျွန်တော်ခုရဆက်ပြီးတော့အဲလုတ်တွေပါသွားတဲ့အတွက်ပေါ့နော်ပါလေပါသွားပြီပေါ့နော်ပါသွားတဲ့အတွက်ဒီထွေရ၄ပါးဆိုတာကအဲပထမတင်ဆက်တယ်လို့ပဲကျွန်တော်တို့ဒီကြုံရချာပဲနေပြောကြမှာနော်เนาะရှောက်ပြောရှောက်ပြောတာပါအတိတ်ကတော့အတိတ်မရှိဘူးလားဒါတော့ကျွန်တော်တို့ကအတားလို့မရှိရလို့ပြောပါအတားလို့ရှင်တော့ကျွန်တော်တို့အဆောင်တက်ဖြစ်ပါတယ်ဟုတ်ကဲ့လေပါဒါတော့ဒီတော်လေးမှာထက်ထက်ဝင်အပါဝင်နေတဲ့ကျွန်တော်ညီလေးစင်ငယ်လေးပါညီငယ်လေးပါเนาะဒီရိုက်ကူးကြီးလေးသူပါဟုတ်သူပါဒီပြက်လဲအတက်လဲသူပါဟုတ်เนาะအဲ့ဒီတရလေးပါဆိုတော့အခုတလောကွာဘာတွေဖြစ်နေတော့ဒါကိုရိုနီရောအရင်ပြောအဲပြောလိုက်မယ်နော်ဟုတ်တယ်အဲအဆက်ရှိသေးတယ်နော်အဆက်ရှိတယ်နော်အဲ့ဒါကျွန်တော်လည်းနားထောင်ကြည့်နေရတယ်ဒါကတော်ဆွဲကုန်တယ်မဟုတ်အဲ့အဆက်ကိုထားမယ်အဲ့ဒီအဆက်ကိုခဏထားဦးမယ်အခုပါလဲဆိုတော့ဟိုတကွာအခုမြန်မာနိုင်ငံမှာခြံခဲ့တဲ့ဒီဘောမနုပြရှင်တွေကအဲသူတို့ကသူတို့ပါအချီအောင်နုပြရှင်တပါအချီအောင်နုပြရှင်တပါဆိုအဲတကယ်ကြီးအနေနဲ့ဘယ်လိုများတွေ့လေပေါ့သူတို့ကအပြူရောင်နုပညာရှင်တပါးဆိုတော့ကိုရီးယားပဲအညိုရောင်တွေအနဲ့ရောင်တွေဖြစ်သွားတယ်လို့ပါတယ်လို့ငါတို့တော့တော်မဲပေါ့လေကိုရီးယားနေလောင်လို့ပါဟုတ်ပြောချင်တာအတိအကျသိရမလားအဲ့ဒါဘာပြောချင်လဲဆိုတော့ဒီအောင်လေကသူတို့ဘဝကိုသူတို့နားမလဲတာဟင်လားဟုတ်လားနားမလဲအမေရိကဆိုဘဝနဲ့ခြေတာပြီနော်တေချာနားဆောင်နော်တေချာနားတော့နော်တေချာနားဆောင်ဘဝရဲ့ဘဝတွေနဲ့ခြေနေဘဝနဲ့ခြေနော်အဲ့ဒါဆိုအမေတကယ်ကွာလက်ရှိခုမာလာတို့အာနာသိရတယ်တင်မလားအခုအကုန်လုံးဒီဟိုးအောက်ခြေစင်ရသားနေစပြီးတော့ဟိုးတည်းဒီကဆန္ဒဘူးမဘူးလို့မကြိုက်ဆန္ဒပြရတယ်ဟုတ်တယ်ဆန္ဒပြရပြီးတော့ထားလိုက်တော့တင်မလားဒီကောင်းရဲ့နှိမ့်ဆက်မှုကိုဘယ်သူမှမလွတ်ဘူးဒီချိန်မှာဒီချိန်မှာဟိုးအောက်ဆုံးတော့နေသားနေပြီးတော့အရာရင်းရတာတာတာရယ်ပြန်လာကြာနေမယ်ဒီကစပါမတက်ဘူးမယ်ဒီကစပါဒီကလို့အပါလွားတယ်အပါလေအပါလေပြောပါဦးပြောကြတယ်ဒီမှာအဲဟိုးအောင်ချီရနေတော့ဟိုးတထေးဘာညာပေါ့ကွာသိရမလားဒီဒီဟွာခရိုနီအထိကဘယ်ကောင်းမှဒီမအလာရဲ့နှိမ့်ဆက်မှုနှိမ့်ဆက်မှုတည်းမလွတ်ဘူးလို့နော်တိလားမလွတ်ဘူးဆိုတော့ပြောကျင်တာကသိရမလားဒီကောင်းလည်းမလွတ်ဘူးကွာရှင်းရှင်းလေးရဲ့သိရမလားအခုလက်ရှိရဲ့အချိန်မှာတော့သူတို့နဲ့နာပေးပြီးတော့မအားလာနေပြောတော့လွှတ်ထားပေးတာ။ဘာလို့လွှတ်ထားပေးဘာတော့ဘာကြောင့်လွှတ်ထားပေးသလဲဆိုတော့ကွာပြောမယ်ဆိုရင်ဒီမအားလာရဲ့သဘောတရားတို့ဒီဒီတော်လိုင်းရေးပဲအတိုင်းဝိုင်းလေဒီအခုဘောမပဲပြောတော့နော်ကွာဘောမအမှုပညာရှင်တွေနဲ့တော့သူခွဲပေးထားတာတို့သူခွဲပေးထားတိုက်ပေးထားခွဲပြီးတော့မှသူကဆက်ဆံပြီးတော့သိရမလားဒီကောင်းတွေပြောက်ပေးထားတာဒါပေမဲ့မောင်ဆိုးအချိန်ကြရင်မအားလာကျဆုံးရင်ရောက်ခဲ့ခါကြရင်အဲ့ကောင်တွေကသူချနေမှာပေးကြတယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့တက်ကြည့်ကွာအခုဟိုပါတော့ဒီအခုစစ်မှုတွေဆိုလေပထမတော့ကသိရမှာ35နှစ်ထိပါညာပဲခေါ်လာပြီးလည်းပြီးအခု65နှစ်ထိပါဟိုဘုံဘုံကြီးပါညာဆိုပြီးတော့ဆွဲခေါ်တာပဲအခုခေါ်တာတော့အခုခေါ်တာမရှိမရှိနဲ့အဲ့ဒါ65နှစ်ထိအဲ့ရလဲလဲနေတော့မှခေါ်ရတဲ့နေရာမှာရှိနေတာဟုတ်တယ်ရှိနေတယ်ဆိုတော့အတွက်သူကဟိုပထမဆုံးတော့ကောင်းတဲ့ကောင်ကြီးခေါ်မယ်အဲနောက်တစ်ပြေးပြေးနဲ့ဟိုဘယ်လိုပုံမှန်တမားတွေဟိုပုံမှန်ကြည့်သူတွေသူခေါ်မယ်နောက်ဝင်မရတဲ့ဆုံးကျန်သူရေကောင်ကြီးခေါ်မယ်ခေါ်ပြီးတော့ဒီဘောမတွေလူပညာရှင်တွေခေါ်မှာပဲသူဟုတ်တယ်ဟိုအခုလည်းဒီလိုပဲလုပ်နေရတယ်ကျွန်တော်ကဟိုကမှဘယ်လိုပြောမလဲရက်ွက်ထဲမှာပက်ခေါ်တယ်ဗျာပက်ခေါ်တဲ့အချိန်မှာလည်းရက်ွက်ထဲမှာရှိခဲ့ဥမာဘယ်လိုပြောမလဲဟိုလူမိုက်တွေကလေးအဲ့လိုမျိုးဒီဆေးကိုရောက်တဲ့ကောင်တွေသူတို့နဲ့အဲ့ဒီရဲတွေနဲ့လက်ဘူးလက်ချက်လက်ဝါးချင်းရိုက်ထားတဲ့ကောင်တွေအဲ့ကောင်တွေတွေရှိတဲ့လမ်းကနေလူမိုက်တွေလူသူတွေရှိတဲ့လမ်းကနေအရင်ဝင်မလာပဲဒါတကောင်တွေနဲ့လက်ဘူးလက်ချက်လှုပ်ထားတဲ့လူတွေမလာပဲအမေဟွာပြတဲ့လူတွေမမအခုပြီးတော့စစ်မှုထမ်းအောင်ဆိုပြီးတော့ဒီကောင်တွေကလူတွေကိုပြန်ပြီးတော့တစ်ခေါက်ပြန်ဆွဲရအောင်ကျွန်တော်ပြောဒီကောင်တွေဒီပုံစံမဲ့သွားနေတယ်လူမရှိတော့ဘူးဆိုပြည်သူကသူတို့ဘက်မပါတော့ဘူးတော့မပါတော့ဘူးသူတို့လူတွေပဲသူတို့တောင်းရမှာလေအဓိကပြည်သူကမပါနေဘူးပဲလို့လားအဓိကကျွန်တော်ပြောချင်တာပြည်သူတွေမပါနေဘူးလို့လေဒီကောင်တွေဘာပဲလုပ်နေလို့ဒီပြည်သူရဲ့မပါဘူးလို့လေဒါဆိုသူတို့လူသူတို့တုံးမဲ့တင်းရင်သူတို့လူတင်းမဲ့ကျွန်တော်တို့ကတတ်မှာပဲရှင်အဲ့တော့ဆိုတော့ဒီအခုအဖြူရောင်အမှုပညာရှင်တွေကိုအဲလူများတုံးတက်လဲပေါ့နော်ဘလိုများတက်မဲ့လဲပေါ့အဲညီလေးကရင်အဲ့တော့နည်းနည်းလေးဖြူရောင်ဥညညာရှင်ဆိုတော့သူ့ကိုပြောတာဟုတ်ဥညညာဥညညာရှင်ကကျွန်တော်တို့ကတော်လည်းဘောပေါ်ပြောလာဘောပေါ်ဘောဟုတ်တို့ကဘာလဲသူတို့ကသူတို့ကသူအဖြူရောင်ဥညညာရှင်တွေပါအဖြူရောင်ဥညညာရှင်တွေပါအ
အဲ့ဒါကိုပြောပြမယ်နော်စကားဒီကအဖြူနဲ့အမဲမကွဲရတယ်နော်အမဲအောင်ပြင်းနေပါဘာလဲအဖြူသူကအယောင်ကာလာတိတ်မကွဲကာလာဘလိုင်းပြင်းနေရလားပြောပါဦးနော်အဲ့လိုရှိတယ်ကိုတို့ကပြောမယ်လူပညာသမားတွေဆိုတာကျွန်တော်တို့ကိုတို့ကနော်ဒီတိုင်းပြည်ကောင်းမှကိုတို့အေးစေးလုပ်လို့ရမယ်အေးစေးပြောပြလို့ရမယ်ဟုတ်တယ်မလားတိုင်းပြည်မကောင်းတဲ့အချိန်မှာအဲဘယ်လိုပြောပြလို့ရမလဲနောက်ပြီးတော့ကိုတို့ကအစပါကိုတို့ပြောခဲ့ပါတယ်ဘာပြောကြလဲကျွန်တော်လူပညာသမားတွေကအခုဟာစကားဝိုင်းနဲ့လည်းခုခဏခဏထည့်ပြောတယ်ဒါပြည်သူကြွေးတဲ့ထမင်းဥစားတာဟုတ်ကဲ့ဟုတ်တယ်ပြည်သူနဲ့ယက်တီပြည်သူနဲ့ယက်တီကြပြည်သူတွေမကြွေးရင်မစားဘူးဒါမဲ့ဒီကောင်တွေပါလို့လေပြည်သူတက်ဖြတ်နေတဲ့ကောင်တွေနဲ့ပူပေါင်းပြီးတော့လုံးဝချင်းရိုက်ပြီးတော့နော်နေကြတယ်ပေါ့နော်ဟုတ်တယ်ဟိုအမှုပညာရှင်ဆိုတော့ကိုဘိုးကလည်းအဲ့လိုတွေ့လေကျွန်တော်ကဟိုလက်ရှိကိုမှဖြစ်နေတဲ့ပြည်သူတွေရဲ့အခက်အခဲတိုင်းပြည်ရဲ့အခက်အခဲဒါကကျွန်တော်ကဟိုတချင်းနယ်ပဲဖြစ်ဖြစ်ကြပြားနယ်ပဲဖြစ်ဖြစ်ဒီဟိုရုပ်ပြနယ်ပဲဖြစ်ဖြစ်အကုန်လုံးကဟိုရုပ်ကျင်ဇလန်းနယ်ပဲဖြစ်အကုန်လုံးကဒီလိုပုံစံမျိုးနေဟိုဖော်ယူပြနေပဲဒါအဖြစ်တွေကိုကျွန်တော်တို့ကဖော်ယူပြတာမှာအနှစ်သာရဟိုဖြစ်တယ်တို့ခံစားရတာပဲကျွန်တော်ဟိုကျန်တဲ့လူတွေတော့မပြောတော့ပါဘူးပြဟိုပါဒါပေမဲ့ကျွန်တော်ရဲ့ဒုတိယအမှုပညာဆိုတာအဲ့လိုပုံစံမျိုးပေါ့နော်အဖြစ်တွေကိုလက်ရှိဖြစ်နေတဲ့အဖြစ်တွေကိုချပြနိုင်တာဖန်တီးနိုင်တာပြောဆိုနိုင်တာဟိုပြုလုပ်နိုင်တာမျိုးကအမှုပညာတခုပြီးတော့ဟိုကိုကဘယ်လိုမျိုးပုံစံမျိုးသွားကျင်လဲဆိုတဲ့ပုံမှာလည်းမူတည်သေးရပေါ့ဒါပေမဲ့အဲ့အမှုပညာဆိုတာကဟိုလက်ရှိကိုကပေးကျင်တဲ့အနှစ်သာရစိတ်ထဲမှာရှိအနှစ်သာရလက်ရှိမှာပြည်သူတွေခံရတဲ့ကိုမျိုးစိတ်ရှိမှာကြုံရတဲ့အရာတွေအကုန်လုံးကိုချပြနိုင်တဲ့အရာကမှကျွန်တော်တို့ခံစားရတဲ့အမှုပညာပဲဆိုတော့အဲ့လိုချပြနိုင်မှုလို့တဲ့အဲ့တော့ဟိုအဲ့လိုပဲအဲ့လိုမဟုတ်ဘဲနဲ့အခုပျော်နေပါတယ်ဘာဖြစ်တယ်ညာဖြစ်တယ်ပြီးတော့အေးစေးစေးဖြစ်ပါလေလို့ချပြတာအရင်လွန်တယ်ပြကျွန်တော်ဟိုနည်းရဆိုလို့ရရန်ကုန် night life အကြောင်းကိုဟိုကိုစောင်းနေပြောဖြစ်တယ် night life ကအရင်ဆိုတဲ့ကျွန်တော်ပြတာနည်းနည်းလေးတော့ဟိုဖြစ်ကြည့်ပေးပြသည်လားအခုကအဲ့ဆိုးရွားနေတဲ့အရာကြီးကိုမထိန်းချုပ်ဖဲနဲ့ကိုဟိုလွတ်လွတ်စပယ်လွတ်ထားလိုက်ပြီးတော့ဒီဘက်မှာလုံနေတဲ့တော်လန်လူငယ်တွေကမျိုးပြမှာအသေးအံဖန်ခံနေရဒီကောင်လေးအဲ့အကြီးကိုနိုင်လိုက်ကြီးကိုလွတ်ထားပေးရတယ်လွတ်ထားပေးရဆိုတော့ဘယ်လိုကြီးပြောလဲအစင်ဒန်နီဘလိုဘေးမှာဒန်နီဘလိုဘေးမှာပတ်ပတ်လဲကျွန်တော်ကေဘိုင်းကင်ပြီးတော့ပတ်ပြီးတော့သွားနေရတယ်ဟိုတပိုက်ကိုဘလောက်ဆိုပြီးတော့တည့်ရမှာဆိုတော့ရှူရှင်တဲ့ကောင်ကဒန်နီဘလိုဘေးထွက်လာုံပဲအဲ့ဒါဒမေ့စ်မှာရယ်နော်ရန်ကုန်ဒမေ့စ်မှာရယ်ကျွန်တော်အားထားလိုက်တော့ဘာမှမပြောဘူးကျွန်တော်ပြောလို့ရတယ်ဒမေ့စ်မှာရယ်ကလေးအဲ့လိုမျိုးအဲ့ဒါအခုတည်းလည်းရှိနေရအဲ့လိုမျိုးကေဘိုင်းပတ်ပြီးအဲ့ဒါတော့ဖန်တီးစင်တာပေါ့ဗျာဘာလို့တာလဲကေဘိုင်းဆိုတာဘာလို့ကိုကလောက်ကြီးပန်းလာဟိုကဟိုကမင်းတို့လူငယ်တွေကအဲ့ဒါကြီးနားလဲကိုတို့ကြောအဲကေကဘယ်လိုပြောရမလဲကတ္တသမင်းမှာသူရဲ့မူးစေဝါတဲ့မှာလဲပါတယ်ဟိုသူရဲ့ effect ကတော့စောစောပြောလို့လူရဲ့ဟိုအာယုံကမူးစေဝါတဲ့အာယုံတောင်းလဲစီရပဲအရက်ကနေစစလိတ်ကနေစပြီးတော့အရက်ကငါလဲတောက်လို့ဟုတ်မယ်အဲမိုးလေးမိုးအဲ့လူရဲ့မူးစေဝါတဲ့အာယုံတောင်းလဲစီရပဲဒါပေမဲ့ဟိုကတ္တထားတဲ့မူးစေဝါရယ်ဆိုရယ်ရှိရယ်ဆိုရယ်ဘိုင်းကဏ္ဍမှာဘာလို့ရှိရလဲဘယ်ဘိုင်းကဏ္ဍညသွားရလဲပြီးတော့ဒီမှာပါတဲ့ဟို chemical ကဘလောက်သွားရလဲဆိုရယ်ဘိုင်းကဏ္ဍပြီးတော့ဟိုကျွန်တော်လည်းကိမသုံးဘူးမဟုတ်သုံးတယ်သုံးခဲ့သုံးဘူးတယ်ဗျာသုံးဘူးတယ်ဆိုတဲ့အချိန်မှာကျွန်တော်ကဟိုအဲ့လိုမျိုး17နှစ်လောက်ကသုံးလိုက်တဲ့အကြောင်းအပြီးတော့ e ကရှိသေးပါတော့ k နဲ့ e နဲ့ကတော့ကျွန်တော် night life အချိန်မှာတွဲပြီးတော့တုံးကြတာပေါ့ဆိုတော့ဟို17နှစ်လောက်ကတုံးလိုက်တဲ့ဟာကနောက်နေ့အလိုမျိုး10နှစ်17နှစ်လောက်ထိမနေ့10နှစ်17နှစ်လောက်ထိမပြေဘဲနဲ့အလိုမျိုးလူကဒီလိုမျိုးအဲ့လိုမျိုးအကျိုးဆိုးရတာဟုတ်တယ်ဟိုမတမ်းမမိုက်ဘူးမဟုတ်ဘူးမိုက်တယ်ဒါပေမဲ့အဲ့ဒါကဟိုသူကပြန်ကြွားသွားတဲ့အချိန်မှာ night life ကိုလူ daily ဖြတ်တန်းနေကြတဲ့လူမိသားလောက်ကကျတော့ကျွန်တော်တို့ပုံမှန်အရက်တောက်နေတဲ့လူတွေလိုပဲပက်လေတောက်နေတော့ဘူးလို့မူမမသိတော့ထုံွားပြီးတော့ပုံမှန်လိုဖြစ်တယ်ဗျာဒါပေမဲ့အဲ့လိုမျိုးပဲတစ်ခါတည်းရန်လောက်ကြတယ်ပြီးတော့ဒါမှမဟုတ်နည်းနည်းလေးရှည်ပြီးလုံးကြည့်ပြီးလုံးမိကြတယ်ပြီးမလုံးဖြစ်တော့ဆိုအဲ့စောစောပဲဆိုကျွန်တော်တို့အဲ့တညသုံးပြီးတဲ့အချိန်မှာနောက်နေ့ညနေလောက်အချိန်မှာအဲ့ဒီကနားလာဘာလဲစမကလာစောင်းဖြစ်လာကျွန်တော်အဲ့လိုမျိုးခနာကိုထိကြိုက်စေတဲ့ဟာလောက်ဆိုတိတ်မကြိုက်ဘူးအပန်းမီလောက်ဦးကြီးတောက်လိုက်အေးဆေးဖြစ်တယ်ဝီလာပဲဆိုခနာကိုထိကြိုက်နားချင်းကြိုက်ခဲ့တိတ်အစင်မပြေအဲ့ဆိုတော့ဒီစစ်တောင်စီရတာတမင်လှုပ်ပေးထားတယ်လို့အဲ့လိုဖြစ်စီရတာဖြစ်နေတာတော်လည်းလှုပ်ပေးတာမဟုတ်တဖက်ကိုဖြစ်စီထားတာကွာဟုတ်တော့ဒီလူငယ်တရားသိတယ်မလားဒီတော်လိုင်းမှာစိတ်ပါသွားလို့ရှိရင်တက်မလားအဲ့လိုဝင်စားလို့ရှိရင်သူတို့ပြန်စော်ပါလေအဲ့တော့တိရမလားလူငယ်တွေကပိတ်ထားတယ်အခုနဟိုရှေ့စကားလို့ပြန်ပြောမယ်ဆိုခုနအပြူအောင်လူပညာရှင်ဆိုတာကဒီလားအဲ့ဒါလို့ပြန်ကောက်ရှင်တာအေးလှုပ်ဆက်ပြန်ကောက်ရှင်တာကဘာလဲဆိုအပြူအောင်လူပညာရှင်လို့တိရမလားကိုကိုခေါင်းစဉ်တက်ချင်လို့ရှိရင်အပြူအောင်ဆိုတာအမှန်တကယ်လေးအောင်ပေးတာလေအတူတူပဲနော်အဲ့တော့ပြည်သူတွေရဲ့ဒီစိတ်မနှောစိတ်တွေကိုသိရမလားဟိုလင်းလက်တော့သိရမလားအမြင်တွေမှာရှင်းတော့ဒီစစ်ခွေးကဘလို့လို့အခုနှိမ့်ဆက်နေတယ်လဲသိရမလားတို့တိုင်းပြည်ကိုအခုဘလို့ကဲတင်ကြမလဲဆိုတာမျိုးကို
ပြီးမှာအတင်းနဲ့ပို့လို့လုတ်ပေးမှာအဲ့ဒါဒီလောင်မှုပြရှင်ကိုခေါ်မှာပြီးရမလားအခုလက်ရှိရောကွာတိရမတို့အခုစကိုင်းဘက်ပါညာအညာဘက်မှာဆိုရဲအခုဘုံနေကျဲခံလဲလာရှိုးပါညာတင်းပြီးသားလဲအခုတုံးအောက်ဘုံနေကျဲရတဲ့လားနိုင်ရမလားအေးမှာလဲကုန်နေပြီပြီးရမလားအဲရခိုင်တို့တော့ပြောမလို့အဲအေးရခိုင်ရလားပြီးရမလားအဲ့တော့အဲ့ဒီတရေနေကိုဖုံးလို့ရဒီကောင်လေးကပြီးရမလားလောက်နေတာဖြစ်တဲ့အတွက်မင်းတို့ဖြူဖုံးမရရှိကိုလုံးဝစိတ်မကူးရင်နဲ့စိတ်ကူးမရင်နဲ့မင်းတို့လည်းလောကလာလာမမတန်ဘူးတို့ရင်လားတဲ့လားအေးဖြူအောင်လူပညာရှင်ဖြစ်ချင်လို့ရှင်ပြည်သူကိုကဲတင်ရမယ်သိရမလားပြည်သူဖေးမှာပဲပြည်သူမျက်နှာကိုမူရမယ်အဲ့ဒါမှဖြူအောင်လူပညာရှင်ဆိုတာကိုခတ်ယူပါမဟုတ်တော့ sorry sorry အဲ့ဒါပေါ်တော့အောင်လို့ရာကြီးအများကြီးခုဟိုတော့ဆိုလို့ထူတာပါလေကိုင်းစရာ3ပေါ်မှာအကြည့်စားယုံလေသိရမလားအော်မြင့်မြတ်ပါညာသိရမလားအများကြီးအများကြီးခုဟာသားပါပါရောဒါမှမဟုတ်တော့နော်ကဲလိုက်လို့ပါညူသိရမလားအော်မင်းတို့လင်းကမတက်နဲ့လုံးဝတက်ခွင့်ဘယ်လိုတော့မတက်ဘူးကွာဘလုံးမမတက်ဘူးပြရမလားအဲအဲ့လိုမျိုးပဲဟုတ်တယ်ဟုတ်တယ်တကယ်မလို့ယူတာကျွန်တော်ဆိုပဲမပြူမမပြူတာတကယ်ပြူတာမပြူလေဒီကောင်လေးအခုလက်ရှိဝင်နေဖြစ်နေတာဗာလဲဆိုတို့ဗာလဲမြောင်းလိုင်းကဗာပြောလေဗာသာရေးတွေးထူးတယ်ဗာပြညာပဲနော်အဲ့ဒါကြီးမြောင်းလိုင်းကဟိုကအဲမကြတဲ့ဦးလည်းပြောသွားနော်ဒီကောင်ပြောသွားတာမြောင်းလိုင်းပြောသွားတာဗာသာရေးနဲ့တွေးထူးပြီးတော့အဲဒီတိုင်းပြည်ပျက်စီးရောက်လုံးလေးအမှန်လောက်တာဒီကောင်တွေပဲလုံးနေတာဟုတ်တယ်အခုတို့ကလည်းဟိုရုပ်ရှင်ကဂျာကက်စားဘူးတည်းဂျာကက်စားဘူးတလားဟုတ်လားအဲ့ဒါလေးကိုဟိုဟာနည်းနည်းထောက်ပြတဲ့เนาะထောက်ပြဝေဖန်ပေးတဲ့ဟုတ်တယ်တို့ဟိန္ဒူဘာသာဝင်တယောက်ဆိုရင်အခုတို့ဂျီထဲမှာအခုဂျီထဲမှာတော့ဘာဖြစ်လို့ဖြစ်မှန်းမသိဘူးမသိတာပျောက်သွားတာပျောက်ဆုံးနေတာပျောက်ဆုံးနေတယ်အခုကြားတယ်ဗောနော်အဲအဲ့ဒါလေးကအဲပြောမယ်ဆိုရင်အဓိကကတော့ဒီစစ်တက်ပေါ့နော်မင်းအောင်လိုင်းစစ်တက်ပေါ့နော်စစ်တက်ကအချင်းချင်းတွေးခွဲတယ်ဒီကောင်ကကျင်းသေးတယ်တို့တော်လိုင်းသမားချင်းလဲတွေးခွဲမှာပဲမင်းတော့လည်းရံဖြောင်းလဲလုံးမှာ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 ကိုနဲ့ရံဖြောင်းဟုတ်တယ်ဟုတ်တယ်ဒီကောင်ကဟုတ်တယ်ဒီကောင်လေးကငကူတဲ့ဒီတွေးခွဲတဲ့ဟာကိုအဲအဲ့ဒါကိုပဲခိုင်ရတာလက်ခံဆိုင်တာနော်ဒီကသူတို့ရဲ့လက်နက်ကကျွန်တော်တို့ကိုတွေးခွဲခြင်းပဲသူတို့ကနောက်ဆုံးမနိုင်တော့ဘူးဆိုလို့ရှိရင်တွေးခွဲရဗျာဒီကကျွန်တော်ကဟိုတော်လိုင်းတစ်ဖွဲ့ခေါင်းဆောင်တွေကိုတွေးခွဲမယ်အဖွဲ့စည်းတွေကိုတွေးခွဲမယ်ပြည်သူကိုတွေးခွဲမယ်လူပြည်ကိုတွေးခွဲမယ်ဘာသာရေးတွေးခွဲမယ်ဆိုတော့အဲ့ဒါတွေကဟိုကျွန်တော်တို့အကုန်လုံးဒီခေတ်ဒီကာလမှာတော့ပြည်သူတော်တော်များများကတော့တိနေပြီဒါပေမဲ့ဟိုမြို့နေလူရန်သားလောက်ကတော့တိတယ်အဲကျေးရွာနေလူရန်သားတွေမှာကြာလို့ရှိရင်တော့နည်းနည်းလေးဟိုဟာဖြစ်တယ်ဗောဆိုတော့အဲ knowledge sharing ပုံစံမျိုးတွေကိုလည်းအဲကျွန်တော်တို့ကကျေးရွာတွေရောက်အောင်ရောက်တယ်လို့မျိုးsharing လုပ်ပေးရမယ်ပြောပြပေးရမယ်ဆိုတဲ့ဘိုင်းကဏ္ဍလေးတော့ဟိုရှိရပြအဲ့ဒါဟိုပြည်သူလူယောက်ဆိုင်ခြေစီမှာရှိရပြဒီလားကျွန်တော်ကကိုတိရဲ့အတိကိုဘယ်သူမှမဆိုလက်ရှိနိုင်ငံရေးအခြေအနေကိုဘယ်မှာတွေ့ sharing လုပ်ပေး sharing လုပ်ပေးဟုတ်တယ်အချင်းချင်းအချင်းချင်းပြပေးအဲ့ဒါလေကိုဖြစ်နေလက်ရှိအခြေအနေကိုလေကိုတိရဲ့လက်ရှိနိုင်ငံရေးအခြေအနေအကုန်လုံးကို share ပေးမှအာပြည်သူတွေအကုန်လုံးကဟိုဟိုဟာဖြစ်မှာအနည်းဆုံးတော့အတိလားကျွန်တော်က Facebook မှာပဲ share နေလို့တော့မပြီးဘူးပြဒီလားအပြင်မှာလည်းတကယ်တွေ့ရင်တွေ့ရနေရမှာအာဘာဖြစ်နေပြီဘာဖြစ်နေပြီဘာဖြစ်နေပြီဆိုတဲ့သတင်းတွေအာဘယ်မျိုးအသိဉာဏ်ပဲဘယ်မျိုးအသိဉာဏ်ပဲဘာဖြစ်နေပြီဆိုတဲ့ဟာမျိုးတွေအဲ့လိုမျိုးတွေကပြည်သူချင်းချင်းကိုနော်လေအဲ့လိုပြောနေဗျာဟိုအနေရကင်းအောင်တော့ပြောပေါ့ဒါပါတော့တော့ပြောနေရက်ွက်ထဲမှာလေလမ်းထဲမှာပေါ်ရိုင်းနဲ့တွေ့လဲဘာဖြစ်နေပြီဆိုတော့နိုင်ငံကြီးသတင်းတွေတော့နည်းနည်းအောင်လေးဆိုင်ပြီဗျာကျွန်တော်ရန်ကုန်မှာကြည့်ခဲ့တယ်တော်တော်ကြီးကြည့်ခဲ့တဲ့ဟိုလောက်ကြီးရှိ2023လောက်ကြီးရှိတယ်။ငါတို့စောက်ကြိုးပြီးတည်ရ။ငါ့ကိုများတော့ပဲ။ဟာ။ဟာ။ငါ့ကိုငါမေးတဲ့ပုံတည်ရ။အဲ့မှာတည်လို့မလား။ဟိုဟာလေးပေါ့။ဘာလေးထက်လောင်းပြောခြင်းလဲဆိုတော့ကွာ။ပြီးလို့မလား။အဓိကကတော့ပေါ့ပေါ့ဒီတော်လေရေးတူအောင်ဖို့နည်းနည်းအောင်ဖို့ဆိုရင်ပေါ့လေ။တဲ့လား။ तू ကလူမျိုးအတန်းစားမယွေ။ပတ်ဝင်ဖို့လိုတယ်။တည်ရမလား။ဟုတ်ဟုတ်တယ်။တော်မှာတော့ဝတ်တယ်လားသူကားလိုက်ကကောင်းကျင်မှာကောင်းလိမ့်မယ်ဒါပေမဲ့တော်လည်းရီးတွက်သူကအားဖြစ်နေတယ်တော်အဲ့ကိုကုညီရဆိုတော့အဲ့ကိုကပါဝါပါမဖာအောင်ပြပါဖြစ်ရွာဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကျွန်တော်ပြောတာဟုတ်တယ်လူတိုင်းလူတိုင်းအခုသူတန်းကားနဲ့သူအခုအမှုပညာရှင်ဆိုလည်းအမှုပညာရှင်တမပြရမလားအကုန်လုံးပါအောင်ပါအဲ့သမင်းပြောချင်တာအမှုပညာရှင်ဖာကောင်းနေပေါ့အဲ့လိုလားဟုတ်တယ်ဖာကောင်းမဟုတ်ဖာကောင်းကမှတန်လို့ရှိသေးတယ်ပြရမလားအမှုပညာသူတော်လည်းရီးကိုကုညီရဆိုရင်ဖာကောင်းကအကောင်လူပညာရှင်လည်းတန်ဖိုးရှိတယ်ရှိတယ်အဲ့ဘာမှမကူဘဲနဲ့ရှောက်ပြီးတော့ဘောမှနေရင်တော့တထောင်သားလောက်တော့အဲ့ကောင်လေးစိတ်မရှိခိုးရင်းလောက်လည်းစိတ်မရှိအဲ့ကောင်လေးကအဲ့လူပညာရှင်ကလည်းပြောတာနော်ပြရမလားငါဆိုရင်အတိဆုံးကွာပြရမလားငါလည်းမကြသေးဘူးဆိုတော့နောက်တစ်ပိုင်းပြောမယ်နောက်တစ်ပိုင်းပြောပါနောက်တော့ဟုတ်တယ်တရားလေးပါတို့ကတော့အကြောင်းရဟာဟာဖြစ်နေတာရှိတယ်တော့ဆိုတော့ကျွန်တော်တို့ဘယ်လိုလဲဆိုတော့ကျွန်တော်တို့ဒီဆန္ဒပြတော့ဆိုရင်ကျွန်တော်တို့လှိုင်းသာသွားမလားမြောက်ကုံသွားမလားမြောက်ကလာသွားမလားလူမိုက်တွေကလုံးဝ
ကိုဒီချိန်မှာမမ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 တော့ချလို့ပါဟုတ်ဘူးလားလို့ဟုတ်တယ်ဟုတ်တယ်လေဟုတ်လို့တော့ချနေတော့ယုံလေးကိုယ်တိုင်ဟုတ်လားအဲဒါတော့ယုံလေးကိုယ်တိုင်ဟိုနေ့ဖြစ်ခဲ့တယ်ဟာသူကလေးတွေဘလို့ကဲခဲ့တယ်ဘာညာသူကပြောတယ်နောက်ပြီးတော့သူကောက်သူမီးရှို့ပြီးတော့သူကခုနေ့လောက်တာတော့တို့တို့ပါခုနေ့လုံးမလဲဒါစမ်းချောင်းပါပြောတာစမ်းချောင်းပါလေသူကောက်သူကသူမီးရှို့ပြီးတော့သူကခုနေ့လောက်တာတော့ဘာခုနေ့အမကအဲအမကလောက်တာသိလားအဲ့အဲ့တည်းမသိဘူးလားမဟုတ်ဘူးအဲ့ဒါရတိရကျွန်တော်ကိစ္စကိုသိတယ်တိရဒီဘောက်ကမကြည့်ရဘူးငါဟုတ်တယ်ဆိုတော့လာဟဲ့ဘယ်လိုလဲမကြည့်ရဘူးသူလုံးအမကရှိလို့သူအမကကုန်းကတင်ထားတယ်တင်ထားပြီးတော့မင်းသိတာလည်းငါသိတယ်အဲ့အဲ့သူသိတာလည်းမင်းသိရဲ့နော်အဲ့သူကဲတဲ့ကလေးတွေသူကပြန်ပြီးတော့လုံခိုင်းတာကဲလေဆိုအဲ့ဒီတော့ပေါ့ကွာအဲ့ဒါကဒီကေလာဘောနော်သူကပြန်ပြီးရှုခိုင်းပြီးတော့သူအဲ့အာမခံကုန်ပြီးရနေလို့ပတ်စံနေပြန်ပြီးတော့အာပြီးလာရနေလိုက်မသိဘူးနော်ကျွန်တော်ဒီထိုးရလေးပါဆိုတဲ့အတိုင်းပဲကျွန်တော်တို့ဒီကပြည်သူများအဲဒီစကားဝိုင်းလေးကိုကျွန်တော်တို့နှစ်သက်မဲ့လို့ထင်ပါတယ်နှစ်သက်မယ်ဆိုတာကျွန်တော်တော်လိုင်းရေးဘက်ကလူတွေပဲနှစ်သက်ပါပါကျွန်တော်တို့ဘောမပေါ်တော့ဘောကနှစ်သက်ပါပါเนาะချိန်ပြီးတော့ကြိုက်လဲကြိုက်တယ်ဟုတ်ကဲ့သူမပြောရင်ကျွန်တော်အဲနောက်တစ်ခေါက်မှာကျွန်တော်တို့ဆက်ပြီးတော့လာမယ်เนาะအဲ့မြင့်မြတ်တို့ခင်လိုက်တို့တိန်တော်တို့เนาะဒီဘောမအမှုပညာရှင်တွေเนาะဒီအဖြူရောင်တို့ကိုတို့အဖြူရောင်အမှုပညာရှင်တွေအဲကျွန်တော်တို့မှာဒီအမှုပညာပဲလှုပ်ရှားတက်လို့ပါเนาะလူမြန်လူကြီးဘာမှလုံးဆက်တက်ပါလို့ပြောတဲ့ကောင်းကြီးအကြောင်းမှာကျွန်တော်ဆက်လက်ပြီးတော့ကျွန်တော်နောက်တစ်ပိုင်းမှာဆက်လက်ပြီးတော့ပြန်လည်ဆုံစည်းရမလို့ပြောနေတဲ့ခရီးရလေးပါစီစဉ်လေးကိုဒီမှာပဲရနာဝဲပြပါခင်ဗျအားလုံးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်